ကတော့ဒီဆိုင်မှာကအဓိကအခုဒင်ဆန်ကိုစပြီးရောင်းနေဆိုတော့ကျွန်တော်ကဒီ episode 16လောက်မှာပေါ့နော်ဒင်ဆန် challenge ပါတယ်အဲ့မှာလဲဝင်နိုင်ရတယ်ပေါ့ဝင်နိုင်ရတော့ဒိုင်းနီကကောမန်ကောင်းနေအများကြီးပြီးတယ်ပေါ့အဲ့တော့ကျတော့တကယ်လို့လာစားလို့ကျွန်တော်ဆိုင်ကတကယ်ကောင်းမနေဘူးဆိုရင်ကျွန်တော်ရင်သိခါကြရမှာမဟုတ်ဘူးနော်ဒိုင်းနီပါသိခါကြမယ့်ပုံစံမျိုးတော့ဖြစ်တာပေါ့နော်ကျွန်တော်အခု show မိုင်းဆိုပြပေါ့နော် show မိုင်းဆိုတော့ကျတာပေါင်းဝတာပေါင်းပြောရမလို့ channel လေးလုပ်လို့ရတယ်ဝင်နေလေဆိုတော့ဒီနေ့ကတော့ကျွန်တော်ပြိုင်ပွဲဝင်နေတကယ်ဖွင့်ထားတဲ့ sign တွေကိုလာတော့လာအားပေးမှသူတို့ကလည်းတကယ်ဒိုင်းလူကြီးလုပ်လို့ရတာပေါ့အဲ့တော့ကျတော့ဒီဒိုင်းတွေ TV မှာပြောတာတကယ်ဟုတ်လားမဟုတ်လားဆိုတာတကယ်လာစားကြည့်တော့ကောင်းတယ်ဆိုရင်လည်းဒိုင်းတွေပြောတာဟုတ်တာပေါ့ income ရဲ့လက်ရာတွေကို TV မှာကြည့်ပြီးတော့ဒါပရိသတ်တွေကလည်းစားကြည့်ကြတယ်ပေါ့နော်အဲအဲ့အတွက်ကြောင့်မလို့ဒီ sign လေးလုပ်ဖြစ်တဲ့အတွက်ကြောင့်မလို့ပရိသတ်တွေလည်းပဲလာပြီးတော့မြည်းစမ်းကြည့်လို့ရတယ်ပေါ့နော်ဆိုင်နဲ့ပတ်သက်လို့ကတော့အခုဒီကျွန်တော်ဆိုင်ရပါတော့ Omnivore by Shakis ပေါ့နော်အဲ့ဒီဆိုင်မဲ့ဆိုင်ပေါ့ Ushaki ရဲ့ဆိုင်မှာကျွန်တော်ကမနက်9နာရီနေ့17နာရီကိုမနက်စာပိုင်းမင်းခန့်မော်ဆိုတဲ့နာမည်နဲ့ပေါ့နော်အဲကျွန်တော်က breakfast menu လေးရောင်းပါတယ်ဖွင့်တာကကျွန်တော် February 16ရက်နေ့ကနေပြီးတော့စဖွင့်တာပေါ့နော်ဆိုတော့နှစ်ပတ်လောက်သုံးပတ်လောက်ပဲရှိပါသေးတယ်ကျွန်တော်ကအစားဒီပြိုင်ပွဲမပြိုင်ခင်နေ့ကလည်းပေါ့နော်ဆိုင်လေးဒီဆိုင်တော့ဒီနှစ်ထဲမှာဖွင့်ဖို့ plan ရှိရပေါ့အဲ့မှာမှကျွန်တော်မင်းဆိုင်မဖွင့်ခင်ပြိုင်ပွဲအရင်လာပြိုင်လာအောင်ပေါ့နော်မင်းဆိုင်ဖွင့်ဖို့အတွက်လည်းငါအကူညီပေးမယ်ပေါ့နော်ဆိုပြီးတော့အဲ့လိုပြောတယ်ဒီရိုက်ကူးရေးကာလမှာပဲဆရာကျွန်တော်သူ့ဆိုင်မှာဒီလိုမျိုးကော်ဖီဘိုင်းနဲ့ပေါ့နော်မနက်စာဘိုင်းမှာလွတ်နေရပေါ့နော်အဲ့ဒါလေးကိုလှုပ်ချင်လာပေါ့အဲအားနဲ့ပဲကျွန်တော်ကတော့အပြင်မှာလုံးမဲ့စားဒီမှာဆိုရင်တော့ဒါ startup သဘောမျိုးလေးစပြီးတော့စမ်းကြည့်မယ်ပေါ့နော်ဆိုပြီးတော့အဲ့လိုမျိုးလှုပ်ဖြစ်သွားတာပါပြီးတော့ဒီ dim sum ကိုဘာဖြစ်လို့ menu ထဲမှာအဓိက main ရွေးပြလဲဆိုရင်တော့ပို့ပြီးတော့လဲကိုကဒီဟာကိုအားတန်တယ်အဲနောက်ပြီးတော့ကိုလည်းကြိုက်တဲ့အစားအစာလည်းဖြစ်တယ်ပေါ့နော်ဘာဖြစ်လို့ဆိုတော့ဒီကျွန်တော်တို့ကဒီပရိသတ်ကိုဒီ customer ကိုရောင်းမယ်ဆိုရင်တော့ဟိုဘယ်လိုပဲနေနေဒါ master chef က main ခံပေါ်ဆိုင်ဖွင့်နေဆိုရင်တော့တစ်ချိန်တစ်ခါတော့လာအားပေးကြည့်ကြမယ့်လူတွေများတယ်ပေါ့နော်အဲ့တော့ကြတော့ကိုအကောင်းဆုံးပေးနိုင်တဲ့အကောင်းဆုံးလုပ်နိုင်တဲ့ menu ကိုပဲရောင်းမယ်ဆိုပြီးတော့စိတ်ကူးနဲ့ဒီ dim sum ကိုစပြီးတော့ရောင်းဖြစ်တာပါဒီဆိုင်မှာကျွန်တော်တို့ဒင်ဆန်းစားမယ်ဆိုရင်တော့ဟိုပါပေါ့နော်အဲချက်သားရှိမယ်ဝက်သားရှိမယ်ငါးရှိမယ်တခြား item တွေလည်းရှိရယ်အဲ့ဒီအားလုံးပေါင်းလိုက်ရင်တော့ကျွန်တော်တို့ menu ပေါင်းအဲ25မျိုးအထက်လောက်ကိုရှိရယ်ပေါ့နော်ဒီဒင်ဆန်းမှာအဓိကအရေးကြီးတာတော့ကျွန်တော်တို့အသားတွေကလက်ဆက်ဖို့ကအရေးကြီးရယ်ပေါ့နော်အဲနောက်ပြီးတော့အဲဒီဟိုဧည့်သည်ကမှာတဲ့အခါကျတော့မှကျွန်တော်တို့ကဒါလက်လက်ဆက်ဆက်ပေါင်းပေးရယ်အဲအသားတွေဆိုလည်းတရက်စာတရက်စာအဲ့လိုမျိုးလုပ်တယ်ပေါ့နော်အဲပြီးတော့ဒီဝယ်တဲ့အခါမှာစပြီးတော့ဒီ supplier တွေဆိုလည်းကျွန်တော်တို့ဒီကောင်းတဲ့ supplier တွေကိုပဲသုံးတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်မလို့ဒီကြက်သားဝက်သားငါးပေါ့နော်ဒီပစွန်စတဲ့အသားငါးတွေအကုန်လုံးကလည်းကျွန်တော်တို့ဆိုင်မှာဆိုလက်လက်ဆက်ဆက်ပဲသုံးတယ်ပေါ့ပြီးတော့ကျွန်တော်တို့အားသာချက်နောက်တစ်ခုကပါရှိတယ်ဆိုရင်တချို့ဆိုင်တွေမှာဆိုရင်ကျတော့ဆိုင်မှာရှိတဲ့ menu ဥမာအမျိုး30ရှိရဲဆို30လုံးကိုလာချပေးလိုက်တယ်ဒီစပွဲပေါ်မှာပေါ့နော်အဲကျွန်တော်တို့ကတော့အဲ့လိုချမပေးဘူး menu ကြည့်ပြီးတော့အဲဒီဧည့်သည်ကမှားတဲ့ဟာကိုမှအဲတခါလေလက်လက်ဆက်ဆက်ပေါင်းပေးတာပေါ့နော်အဲ့တော့ဘာအားသာချက်ရှိတယ်ဆိုတော့ချပေးလိုက်တယ်ဆိုရင်လူရဲ့သဘောကပေါ့နော်နည်းနည်းဖိုတိုဒီတိုလျှောက်တိုကြည့်တတ်တယ်ပေါ့နော်အဲဒါပေမဲ့အဲဆိုင်အနေနဲ့ကျတော့လေ तू อ่ะဒီမှာကျွန်တော်တို့ဒီတပွဲကိုပေါ့၃လုံးထည့်ထားရဲဆိုရင်ဒီ၃လုံးကအပြည့်ရှိနေသေးတယ်ဆိုရင် तू တို့ထားလဲကျွန်တော်တို့ပြန်သိမ်းပေးရတာပဲလीအဲ့ဒါကို now customer လာတယ်ဆိုထတ်ချပြီးရဲ့ပုံစံမျိုးတွေဖြစ်တာပေါ့เนาะအဲ့ဒီအတွက်ကြောင့်ဒါ jam my issue down ရအောင်တန်ရှင်းလက်ဆက်မှုရအောင်ကျွန်တော်ဆိုင်မှာတော့ကိုမှာခြင်းတဲ့ menu ကိုပဲအဲတခါရဲ့ကြည့်ပြီးတော့ order မှာအဲ့ဒါကိုလက်လက်ဆက်ဆက်တခါရဲ့ပေါင်းပေးတာပေါ့เนาะကိုကကျွန်တော်ကဒီ save ဦးနဲ့ပေါ့เนาะချက်သားလေးနဲ့လုပ်ပြမယ်ကျွန်တော်ကတခုရှိရပါဘောเนาะဒီဒင်ဆန်းနေလုတ်တဲ့အခါကျရင်တော့ကျွန်တော်ကဟိုလက်အိတ်တွေနဲ့လုတ်ရင်တော့အဆင်မပြေဘူးဘောเนาะလက်ကိုပဲတန်တန်လေးဆေးပြီးတော့ကျွန်တော်ကလက်နဲ့ပဲခြံရတယ်ဘာလို့လဲဆိုတော့ဒီအသားကြီးကအရင် sticky ဖြစ်တယ်ဘောเนาะအဲ့အတွက်ကြောင့်မလို့ဟိုလက်အိတ်ဆွတယ်ဆိုရင်လက်အိတ်မှာကတ်နေရတယ်ကျွန်တော် waist တွေနဲ့တော့တော့ဟို shape ကလည်းလှလာနေမှာပေါ့ဘောเนาะအဲဒီမင်းခန့်မော်ရဲ့လက်ရာတွေကိုအဲ TV မှာကြည့်ပြီးတော့ဒါပရိသတ်တွေကလည်းစားကြည့်ကြတယ်ပေါ့နော်အဲအဲ့အတွက်ကြောင့်မလို့ဒီဆိုင်လေးလုတ်ဖြစ်တဲ့အတွက်ကြောင့်မလို့အဲဒါပရိသတ်တွေလည်းပဲဒါဟိုဟာလာပြီးတော့မြည်းစမ်းကြည့်လို့ရတယ်ပေါ့နော်နောက်ပြီးတော့ဒီဆိုင်မှာကအဓိကအခုဒင်ဆန်းကိုစပြီးရောင်းနေဆိုတော့ကျွန်တော်ကဒီ episode
16 လောက်မှာပေါ့နော် game sand challenge ပါတယ်အဲ့မှာလည်းဝင်နိုင်ရတယ်ပေါ့ဝင်နိုင်ရတော့ဒိုင်းနီကကောင်းမန်ကောင်းနေအများကြီးပြီးတယ်ပေါ့အဲ့တော့ကျတော့တကယ်လို့လာစားလို့ကျွန်တော်ဆိုင်ကတကယ်ကောင်းမနေဘူးဆိုရင်ကျွန်တော်ရင်သိခါကြရမှာမဟုတ်ဘူးနော်ဒိုင်းနီပါသိခါကြမယ့်ပုံစံမျိုးတော့ဖြစ်တာပေါ့နော်အဲ့ဒီအတွက်ကြောင့်မလို့တော့ဒါ effort အများကြီးစိုက်ထုတ်ထားတဲ့အတွက်ကြောင့်မလို့ဒါလာပြီးတော့မြည်ဆန်းကြည့်ကြဖို့တော့ဖိတ်ခေါ်ချင်ပါတယ်ရင်းစံတပောင်းကကျတော့ကျွန်တော်တို့2150ကနေပြီးတော့2850အတွင်းပေါ့နော်အဲ2850ဆိုတာကျတော့ကျွန်တော်တို့ဒီပဇွန် item တွေပေါ့နော်အဲလိုကျန်တဲ့ဟာလေးရတော့အဲ့ထက်ဈေးနေတဲ့ item တွေကြီးပါပဲဒီပြိသက်တွေကတော့ဒါအဲပြိုင်ပွဲကြည့်ရယ်ဆိုရင်လည်းတို့ကတော့ဒါပြိုင်ပွဲမှာဆိုရင်က TV မှာဒိုင်းနေပြောတာနဲ့တို့တကယ်လည်းမြည်ဆန်းကြည့်လို့ရတာမဟုတ်လေအဲအခုဒီပြိုင်ပွဲဝင်နေတကယ်ဖွင့်ထားတဲ့ sign တွေကိုလာတော့လာအားပေးမှတို့ကလည်းတကယ်ဒိုင်းလူကြီးလုပ်လို့ရတာပေါ့အဲ့တော့ကျတော့ဒီဒိုင်းနေ TV မှာပြောတာတကယ်ဟုတ်လားမဟုတ်လားဆိုတာတကယ်လာစားကြည့်တော့အဲကောင်းတယ်ဆိုရင်လည်းဒိုင်းနေပြောတာဟုတ်တာပေါ့အဲအဲ့လိုမျိုးဆိုတော့ဒါတော်တော်များများပြိသက်တွေကတော့ဒီကျွန်တော် sign မှာအခုဖွင့်တဲ့နှစ်ပတ်သုံးပတ်အတွင်းမှာလာစားတာတော့တော်တော်များများတော့ဒီကျွန်တော်လက်ရအောင်ကြိုက်ကြတာပေါ့နော်ရှိုးမိုင်လုပ်ကြတယ်ပေါ့နော်ရှိုးမိုင်ဆိုရင်တော့အဲချက်သားပေါင်းဝက်သားပေါင်းပြောတာပေါ့နော်ချက်နဲ့လည်းလုပ်ကြရတယ်ဝက်နဲ့လည်းလုပ်ကြရတယ်ဒီနေ့ကတော့ကျွန်တော်ချက်ရှိုးမိုင်လေးလုပ်ကြတယ်အခုဒီမှာတော့ကျွန်တော်ကဒီဆရာဦးဖြတ်ကင်းရဲ့တွဲလောက်တာဖြစ်တဲ့အတွက်ကြောင့်ခဏနိုင်အနေ7နိုင်အတွင်းတော့ဒီ breakfast အချိန်ဆိုပြီးတော့တတ်မှတ်ပြီးဖွင့်တာပေါ့နော်။အချို့ကကျတော့ဒီ dim sum ကိုအဲနေ့လည်ဒီစားခြင်းနဲ့တူလည်းရှိရယ်။အဲအဲ့လိုပရိသတ်တွေအတွက်ကိုတော့ကျွန်တော်ကဒီ9လပိုင်း6လပိုင်းလောက်ကိုတော့နောက်ထပ်တစ်ဆိုင်ပေါ့နော်။အဲ့ဒါတော့အပြင်မှာအဲတီးတန့်ပေါ့နော်။ဖွင့်ဖို့အဲစိတ်ကူးထားရတော့ရှိရယ်။အဲ့ဒီဆိုင်မှာဆိုရင်တော့အဲမနက်စာကနေစပြီးတော့ညအထိပေါ့နော်။အဲအဲ့လိုမျိုးအဲတခြား menu တွေပါအစုံပေါ့နော်။အဲ့လိုမျိုးရောင်းဖို့စီစဉ်ထားတာရှိရတဲ့အတွက်ကြောင့်မလို့အဲအဲ့ဆိုင်တွေဖွင့်ပြတယ်ဆိုရင်လည်းအားပေးကြပါအောင်လို့ပြောချင်ပါတယ်။ဒီကျွန်တော်ရဲ့ဆိုင်ကတော့အမှန်87ပန်းဆိုရန်လန်းပေါ့နော်ကုံတယ်လန်းနဲ့မဟာဗန္ဓုလာလန်းကြားပေါ့နော်ဒါပေမဲ့ကုံတယ်လန်းနဲ့ပိုနီးရယ်ရှေ့တက်တက်မှာဆိုလဲရွှေဘန့်ရှိရယ်ပေါ့နော်အဲရွှေဘန့်ရဲ့ရှေ့တက်တက်မှာအော်ပနီဘောပိုင်ရှက်ကီဆိုရဲနေရာမှာဖွင့်ထားတာပါ